Hello အားလုံးပဲမင်္ဂလာပါ Sun Crochet မှာကြိုဆိုပါရစေဒီနေ့ဗီဒီယိုမှာတော့တချောင်းတို့နဲ့အသေးပုံပြုလုပ်နည်းလေးကိုပြောပြသွားမှာဖြစ်ပါတယ်ကဲဒါဆိုရင်စလိုက်ကြရအောင်အရင်ဆုံး slip knot အထုံးလေးပြုလုပ်ဖို့အတွက်ခြီကိုဒီမျိုးလေးကင်ပါမယ်ပြီးရင်ခွင်းလေးလုပ်ပြီးတော့ဒီဘက်ကိုလှည့်ချလိုက်မယ်ပြီးရင်အကိုခွင်းထဲကိုထိုးပြီးတော့ဒီခြီစားလေးကိုကော်ယူလိုက်မယ်ဒါဆိုရင် slip knot ထုံးလေးရပါပြီပထမဦးဆုံးစန်တာဝင်းပြုလုပ်ဖို့အတွက်ချိန်လေးခုပြုလုပ်ပါမယ်1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 101 102 103 104 105 106 107 108 109 110 111 112 113 114 115 116 117 118 119 120 121 122 123 124 125 126 127 128 129 130 131 132 133 134 135 136 137 138 139 140 141 142 143 144 145 146 147 148 149 150 151 152 153 154 155 156 157 158 159 160 161
4ပြီးရင်ပထမဦးဆုံး chain နံပါတ်1ထဲကိုအကိုထိုးပြီးတော့ green ကိုပြုလုပ်ပါမယ်အကိုထိုးမယ်ပြီးရင်ချီကိုကော်မယ်ကော်ပြီးတော့ slip stitch နဲ့တုပ်ပါမယ် slip stitch ဆိုတာကတော့ချီကိုတစ်ခါတည်းကော်ပြီးတော့အပြင်ကိုတစ်ခါတည်းရအောင်ဆက်ထုတ်လိုက်တာပါဒါဆိုရင်အခုလိုဒီလို green လေးကိုရရှိမယ်ဒါဆိုရင်အခု round 1ကိုထိုးကြရအောင်ပထမဦးဆုံး chain လေးခုပြုလုပ်ပါမယ်1 2 3 4အခုလို chain လေးခုရပြီဆိုရင် triple crochet 4 ခါပြုလုပ်မယ်ဒီ triple crochet 4 ခါကိုဒီ center ကွင်းထဲကနေပြီးတော့ချီကိုကော်ပြီးပြုလုပ်ပါမယ် triple crochet ဆိုတာကတော့ချီကို2ခါတင်တယ်တင်ပြီးတော့အကိုဒီကွင်းထဲကိုထိုးထည့်မယ်ပြီးရင်ဒီချီကိုကော်မယ်ကော်ပြီးရင်ဒီချီကိုပြန်ယူပြီးတော့နှစ်ပင်ချင်းစီနဲ့3ဆင်းထုတ်ပါမယ်အဲဆိုရင် triple crochet တစ်ပင်ရပါပြီပြီးရင်နောက်ထပ်တစ်တိုင်းထပ်လုပ်မယ်ချီကို2ခါတင်မယ်ပြီးရင်ချီကိုကော်မယ်ပြီးရင်ချီကိုနှစ်ပင်ချင်းစီနဲ့3ဆင်းထုတ်ပါမယ်နောက်ထပ် triple crochet တစ်တိုင်းပြုလုပ်မယ်ချီကိုနှစ်ပင်ချင်းစီနဲ့3ဆင့်ထုတ်ပါမယ်အဲဆိုရင် triple crochet 3နိုင်ရပါပြီနောက်တစ်တိုင်းပြုလုပ်ဖို့အတွက်ချီ2ခါတင်မယ်ချီထုတ်မယ်3ဆင့် triple crochet 4တိုင်းရပါပြီ triple crochet 4တိုင်းပြီးသွားရင် double crochet 4တိုင်းပြုလုပ်ပါမယ်ဒီ center ကွင်းထဲမှာပဲ double crochet ဆိုတာကတော့ချီကိုတစ်ခါတင်ပြီးတော့ချီကိုကော်မယ်ဟောပြီးရင်နှစ်ပင်ချင်းစီ2ဆင့်ထုတ်မယ်ဒီဒါဆိုရင် double crochet တစ်တိုင်းရပါပြီနောက်ထပ် double crochet တစ်တိုင်းပြုလုပ်မယ်ချီတစ်ခါတင်မယ်ပြီးရင်ခွင်းထဲကနေပြီးတော့ချီကိုကော်မယ်ပြီးရင်ချီထုတ်မယ်တစ်ဆင့်2ဆင့်ဒါဆိုရင် double crochet 2တိုင်းရပြီနောက်ထပ် double crochet တစ်တိုင်းပြုလုပ်မယ်double crochet 3တိုင်းရပြီနောက်ထပ်တစ်တိုင်းပြုလုပ်မယ်double crochet 4တိုင်းရပါပြီပြီးရင်နောက်တစ်ဆင့်အနေနဲ့ chain တစ်ခုပြုလုပ်ပါမယ်ပြီးရင်နောက်ထပ် triple crochet တစ်တိုင်းပြုလုပ်ပါမယ် center ကွင်းထဲမှာချီ2ခါတင်မယ်ချီပြန်ထုတ်မယ်တစ်ဆင့်2ဆင့်3ဆင့်ဒီအဆင့်ကိုရောက်ပြီဆိုရင်ဒီ triple crochet ဒီတိုင်လေးဒီအခုဒီမှာပြောပြရတဲ့အသေးပုံလေးရဲ့ center ဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီဘက်အချမ်းကိုလည်းဒီပုံစံမျိုးပဲပြောင်းမြင်ပြန်ပြီးထိုးသွားပါမယ်ဒါဆိုရင်အသေးပုံလေးရဲ့တစ်ချမ်းဖြစ်တယ်ဟုတ်ပြီဒီဘက်တစ်ချမ်းကိုတိုးဖို့အတွက်ပထမဦးဆုံး chain တစ်ခုပြုလုပ်မယ်
chain တစ်ခုပြီးရင် double crochet 4 တိုင်းပြုလုပ်ပါမယ်ရှိတစ်ခါတင်မယ်double crochet တစ်တိုင်းရှိတစ်ခါတင်မယ် double crochet နှစ်တိုင်းနောက်တစ်တိုင်းပြုလုပ်မယ် double crochet 3 တိုင်းနောက်တစ်တိုင်းပြုလုပ်မယ် double crochet 4 တိုင်း double crochet 4 တိုင်းပြီးရင်နောက်တစ်ဆင့်ကတော့ triple crochet 4 တိုင်းဖြစ်ပါတယ်ရှင်းတစ်ခါတင်မယ်ပြီးရင်ချီကိုပြန်ထုတ်မယ်တစ်ဆင့်နှစ်ဆင့်သုံးဆင့်နောက်ထပ် triple crochet တစ်တိုင်းထပ်ပြုလုပ်မယ်နှစ်တိုင်း triple crochet 3 တိုင်းပြီးသွားပါပြီနောက်ထပ်တစ်တိုင်းပြုလုပ်မယ် triple crochet 4 တိုင်းအဲ့ဆိုရင်ဒီမှာခွေးလေးပြုလုပ်ဖို့အတွက် chain လေးခုပြုလုပ်ပါမယ်1 2 3 4ပြီးရင်ဒီ center ခွင်းထဲကိုထည့်ပြီးတော့ slip stitch နဲ့ချီကိုတုပ်လိုက်ပါမယ်ချီကောင်းမယ်ဟောပြီးတော့ကော်တဲ့ချီကိုတစ်ခါတည်းဆွဲထုတ်မယ်ဒါဆိုရင် round 1ပြီးသွားပါပြီround 2ကိုထူဖို့အတွက်အရင်ဆုံး chain 5ခုပြုလုပ်ပါမယ်ထပ်ပြီးတော့1 2 3 4 5ပြီးရင် single crochet တစ်တိုင်းပြုလုပ်မယ်အဲ့ဒီ single crochet ကိုပထမ round 1ရဲ့ပထမဦးဆုံး triple crochet တိုင်းရဲ့အပေါ်ကနေပြုလုပ်ပါမယ်ပြီးရင်နောက်ထပ်တစ်ပေါက်မှာ single crochet 2 တိုင်းပြုလုပ်ပါမယ်တစ်ပေါက်ထဲမှာပဲ1 single crochet 2 တိုင်းပြီးသွားပြီပြီးရင်နောက်တစ်ပေါက်မှာ single crochet 1 တိုင်းပြုလုပ်မယ်နောက်တစ်ပေါက်မှာ single crochet 2 တိုင်းပြုလုပ်ပါမယ်
ပြီးရင်နောက်အပေါက်တွေမှာ single crochet တစ်တိုင်းစီနဲ့စုစုပေါင်း9ခါပြုလုပ်ပါမယ်1 2 3 4 5 single crochet တစ်တိုင်း single crochet ဒီမှာတစ်တိုင်းဘေးမှာ single crochet တစ်တိုင်း3တိုင်းရှိပါပြီနောက်ထပ်တစ်ပေါက်မှာ single crochet တစ်တိုင်း4တိုင်းနောက်ထပ်တစ်ပေါက်မှာ single crochet တစ်တိုင်းအလုံးပေါင်း single crochet 9ခါပြုလုပ်ပါမယ်ဒါပြီးရင်ပထမ round 1မှာရှိတဲ့ center treble crochet တဲ့တိုင်ရဲ့အပေါ်ပေါက်မှာ single crochet 2ခုပြုလုပ်ပါမယ်အပေါက်တစ်ပေါက်ထဲမှာတစ်ခါနှစ်ခါဒီ single crochet နှစ်ခါပြုလုပ်တဲ့နေရာလေးဒီ heart shape လေးရဲ့ center ဖြစ်ပါတယ်ဒါဆိုရင်ဒီဘက်နောက်တစ်ချမ်းကိုလည်းဒီမျိုးပြောင်းပြန်ဆက်ပြီးတော့ထိုးသွားပါမယ်တစ်ပေါက်မှာ single crochet တစ်ခါစီနဲ့အလုံးပေါင်း9ခါပြုလုပ်ပါမယ်တစ်ခါနှစ်ခါ3ခါ4ခါ5ခါဒါဆိုရင် single crochet တစ်ပေါက်မှာတစ်ခုစီနဲ့5ပေါက်မှာ5ခါပြီးသွားပါပြီပြီးရင်နောက်တစ်ပေါက်မှာ single crochet 2ခါပြုလုပ်ပါမယ်တစ်ခါနှစ်ခါပြီးရင်နောက်တစ်ပေါက်မှာ single crochet တစ်ခါပြုလုပ်ပါမယ်တစ်ခါပြီးရင်နောက်တစ်ပေါက်မှာ single crochet 2ခါပြုလုပ်ပါမယ်တစ်ခါနှစ်ခါပြီးရင်နောက်တစ်ပေါက်မှာ single crochet တစ်ခါပြုလုပ်ပါမယ်ဒါဒီနောက်ဆုံးခေါက်ဖြစ်ပါတယ်ဒါဆိုရင်ဒီဘက်ကမျိုးအခုံးလေးလုပ်ဖို့အတွက်နောက်ထပ် chain 5ခုထပ်မံပြုလုပ်ပါမယ်1 2 3 4 ခုလို chain 5ခုပြုလုပ်ပြီးပြီဆိုရင်ဒီစင်တာခွင်းထဲကိုသွားပြီးတော့ခြေပင်ကိုယူမယ်ပြီးရင် slip stitch နဲ့ခြေကိုတုပ်ပါမယ်ခြေကိုတန်းပြီးတော့ပြင်ကိုထုတ်မယ်ဒါဆိုရင်ဒီမှာ heart shape ကလေးပြီးသွားပါပြီဒီအသေးပုံလေးကိုတငယ်ချင်းတွေပဲဖြစ်ဖြစ်ချစ်ခင်ရတဲ့သူတွေပဲဖြစ်ဖြစ်လက်ဆောင်ပေးထိုးပေးလို့ရပါတယ်